နိုင်ငံပြောင်းလဲအတွက်တပါတီစနစ်ကနေပါတီစုံဒီမိုကရေစီရွေးကောက်ပွဲစနစ်ကိုပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးအသင်းဘွားကလေးကစတင်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ဗဟိုအလုံးမှုဆောင်ဦးမြငင်းကပြောဆိုလိုက်ပါတယ်အော်တိုဘားလ10ရက်ရန်ကုန်မြို့သင်္ကန်းကျွန်းမြို့နယ်တူဝနာမြို့ဦးဖျားဝင်းမှာပြုလုပ်တဲ့မဲဆွေစီယုံရေးဟောပြောပွဲမှာဦးမြငင်းကအခုလိုပြောဆိုခဲ့တာပါနိုင်ငံရေးပြောင်းလဲကျွန်တော်တို့ပါတီစနစ်ကနေမာတီပါတီစစ်စံကျွန်တော်တို့လုပ်လိုက်တယ်။ဒါကျွန်တော်တို့ပါတီအစလုပ်ခဲ့တာအသင်းဘောအစလုပ်ခဲ့တာ။ဒါတွေကကျွန်တော်တို့ကနိုင်ငံရေးဒီကဲကိုအရေးကြီးတဲ့နိုင်ငံရေးပြောင်းလဲမှုလုပ်တာ။ဒါပြင်လွတ်တော်ထဲမှာကြံ့ခိုင်ရေးပါတီကလွတ်တော်ကိုယ်စားလှယ်အမြောက်များရှိနေမှာပါတီရဲ့မူဝါဒဖြစ်တဲ့ပြည်သူ့သဘောထားတူလီစာဆိုတဲ့အတိုင်းပြည်သူတွေရဲ့သဘောထားကိုလှောက်ဆောင်ပေးလို့ရမှာဖြစ်တာကြောင့်အခုလိုမဲဆွယ်စီယုံဟောပြောရတာဖြစ်တယ်လို့လည်းဆိုပါရစေ။အဲ့ဒီလိုလွတ်တော်ထဲမှာမြောင်များစွာသောကျွန်တော်တို့ရဲ့ကြံ့ခိုင်ရေးပါတီကအစိမ့်နေမြောင်များစွာရောက်နေမှာကျွန်တော်တို့ရဲ့ပါတီရဲ့မူဝါဒဖြစ်တဲ့ပြည်သူ့သဘောထားတူလီစာဆိုတာလေကျွန်တော်လုပ်ပေးလို့ရလုံးဝကျွန်တော်လုပ်ပြီးလို့မရဘူး။အဲ့ဒီညံ့ညံ့ရအောင်လို့ကိုကျွန်တော်လာဟောပြောနေတာဒါပဲ။ဒီဟောပြောပွဲကိုကြက်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကပါတီဝင်တောင်းခဏန်းနီးပါးတက်ရောက်ခဲ့ကြပါတယ်။ဒီခိုင်မျိုးပါတီရဲ့ပြောင်းကိုဆောင်ရွက်ပေးနေတဲ့ကိစ္စတွေအားလုံးအကုန်လုံးပြောင်းလဲနေပြီပေါ့နော်။ဒီထက်ပြီးတော့ဒီခိုင်မျိုးပါတီကိုမဲပေးလို့ရှိရင်ဒီထက်ပိုပြီးအများကြီးပြောင်းလဲမယ်။ဒါကြောင့်မို့လို့လည်းဒီခိုင်မျိုးပါတီကိုရှင်နေရချစ်လို့ဒီပွဲကိုလာပြီးတော့အားပေးတာပေါ့နော်။ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလာမယ့်ရွေးကောက်ပွဲမှာကိုစလဲလောင်းပေါင်း1130ကျော်နဲ့ဒုတိယအများဆုံးဝင်ရောက်ရှင်ပြိုင်မှာဖြစ်တယ်လို့သိရပါပါတယ်ရှင်။